လူသူနဲ့မလူသူလို့ကွဲပြားခြားနာသူနှစ်ဦးရဲ့ကွဲပြားချက်ခြားနာချက်ထူခြားချက်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်လူတန်းမှုရဲ့အကျိုးနဲ့မလူတန်းခြင်းရဲ့အကျိုးဆွေယုံပုံလို့ကိုနိုင်ရှင်ပြီးတော့သိစေခြင်းလို့ပါလောကမှာဒါနကောင်းမှုပြုသလိုဒါနကောင်းမှုမပြုသူတွေလည်းပဲရှိကြတယ်ပေါ့ဘုရားဘာသာဝင်သူတော်စင်တို့အနေနဲ့ကဒါနကောင်းမှုကိုလေထားဦးစားပေးပြီးတော့ပြုကြတာဒီဘုရားဆုံးမမြတ်စွာဘုရားရှင်ရဲ့တရားဓမ္မကိုသိနာလေပြီးတော့လူအတမြလူအယလူအယမှာလူရတန်းကြတယ်ရရှင်ကိုရမြတ်ကြီးတာဝတိပြည်ဇေရဝံကျောင်းတိုက်တရင်သုံးတဲ့အချိန်တာဝတိပြည်ရှင်ဘရင်ကောသလရဲ့သမီးတော်သူမနာမင်းသမီးတဲ့သူရဲ့ခြံရံဖြစ်တဲ့မင်းသမီး900နဲ့မြတ်စွာဘုရားရှင်သတင်းသုံးတဲ့ကျောင်းတော်ရောက်လာပြီးတော့မိခွန်းနေမိလျှောက်ပါလေ။ဤသုမနာဆိုတဲ့မင်းသမီးလေးကတဲ့ရွယ်ငယ်ပင်ငယ်တော်လေးပဲ9နှစ်ရွယ်လေးကသောတာပန်ဖြစ်ပြီးသားမြတ်စွာဘုရားရဲ့တရားသမားတွေကိုလည်းပဲထက်သလောက်တိရှိနားလေထားသူကိုဗျာရှင်ကိုသူလမ်းမေးလျှောက်တဲ့အကြောင်းကသောတာဘုန်းကြီးကောင်းစဉ်ထားခဲ့တဲ့လူသူနဲ့မလူသူရဲ့ထူးခြားချက်ကိုသိခြင်းလို့မေးလျှောက်တာလျှောက်စရာအကြောင်းကလည်းသူ့မှာရှိတယ်ပေါ့ဘာကြောင့်ရှိလို့လဲဆိုလို့ရှိရင်ဒီကောသလမင်းကြီးရဲ့သားတော်ဤသူမနာမင်းသမီးရဲ့မောင်မောင်လေးပေါ့ငယ်လေးတယောက်မွေးဖွားလာတဲ့အချိန်ခါမှာသူ့နဲ့တနေတဲ့တရထဲတစ်ချိန်တည်းမွေးဖွားတဲ့ထိန်းတော်ရဲ့သားတဖွားဘက်တော်ဆိုတော့တူတူပဲဆောက်ရှောက်ကြဘရင်သားနဲ့ထိန်းတော်ရဲ့သားကလေးလေးတွေနမေတော်မပေးရသေးတဲ့ကလေးလေးဘသူမှမရှိတဲ့အချိန်နမေပေးကင်မွန်းတပ်ပွဲကျင်းပမယ့်အချိန်မှာခန်းထဲမှာသူတို့နှစ်ယောက်ပဲရှိလူကြီးတွေကလှုပ်ရှုပ်နေတယ်ပေါ့နမေပေးကင်မွန်းတပ်ပြုမယ်ဆိုတော့ဘုရားရှင်လည်းကြွလာမယ်တန်ဃာတွေလည်းကြွလာမယ်ဆွန့်ကပ်မယ်အပရိသတ်တွေလည်းအဲ့ခါမဲ့ကြွေးမွေးမယ်မင်္ဂလာခန်းနာတွေကျင်းပမယ်ဆိုတော့စီစဉ်ကြလောက်ကင်နေကြတဲ့အချိန်ခန်းထဲမှာဘယ်သူမှမရှိတော့ဘရင်သားတော်ပက်လက်အိတ်နေတဲ့ဒီကလေးလေးကဘီဘီပေါင်ကုန်းကျင်ကိုကြည့်တော့သူနေတဲ့ကလေးညောင်ဆောင်ရဲ့အောက်မှာတာမန်အခင်းလေးခင်းပြီးတော့ထားတဲ့ထိန်းတော်ရဲ့သားလေးကိုမြင်တယ်သူကဘရင်သားဆိုတော့ဘုဘေကရိပါမွေရကိုဇောကရိညောင်ဆောင်နေနဲ့ခန်းခန်းနာနာအောက်ကကလေးငယ်ကတမန်အဝတ်ထည်ခင်းလေးနဲ့ဆိုတော့ကြည့်ပြီးတော့သူဘာတရိယာလိုက်လေပေါင်မှတ်မိလိုက်လေတော့မသိအောက်ကကလေးလေးကိုသူကလမ်းပြောတယ်တငယ်ချင်းနဲ့မင်းကငတ်စကားမှနားမထောင်တာကလေးကအောက်ကသူ့နဲ့ဖွားဘက်တော်ဖြစ်တဲ့ကလေးကလည်းပေါ်ပြန်ကြည့်စကားပြောတဲ့ကြားလိုက်တဲ့အခါပေါ်ပြန်ကြည့်ပြီးတော့သူလည်းပြန်ပြောတယ်နားမထောင်တော့ဘာဖြစ်လို့လဲတဲ့အားလုံးကဓာတ်သဘောတည်းကြီးပဲလို့ကလေးလေးကပြောတယ်သူတို့နှစ်ယောက်ကအပြန်အလှန်တယောက်နဲ့တယောက်နဲ့တိတယ်သိနေကြတယ်ဆိုတာက
ဘယ်တော့သူတို့ရဲ့အတိတ်အကြောင်းကိုကြည့်လိုက်တော့လွန်ခဲ့တဲ့ဘဝတစ်ခုမှာနှစ်ဦးစလုံးကယဟန်တော်နှစ်ပါတရင်သုံးဘောဖြစ်ကြတဲ့ယဟန်တော်နှစ်ပါတိတ်ခင်မင်းနဲ့ယင်းဒီအဲ့ဒီနှစ်ပါမှာတပါးကလူမှုတမ်းမှုမှာမွေ့လျော်တယ်ဆုံးခံတယ်လူတွေတန်းတဲ့လူပွဲပစ္စည်းတွေရတဲ့အခါပူရှံတဲ့အခါမှလည်းပြန်ပြီးတော့ပြီးလူတွေကျန်တဲ့စပါးတော့မျက်တယုံပဲအလူခံနေသိင်ယုံမဲ့အလူခံနေသူတပန်းစာလောင်းကယုံပဲလူခံတော့ပူရှံမရှိပြန်လဲလူတန်းမှုကိုမပြုတ်အဲ့ဒီမှာလူမှုတန်းမှုပြုတ်တဲ့ပေးကံလူတန်းစွန်ကျင်းချင်းရှိတဲ့ယဟန်တော်ကသူ့မိတ်ဆွေယဟန်တော်သတိပေးတငယ်ချင်းနဲ့ဒါနကောင်းမှုကိုလည်းပြုပါအောင်တဲ့နှစ်ပတ်လုံးကဘုန်းကြီးတို့တရားကျင့်တရားလုပ်တော့အားထုတ်နေကြသဒ္ဓတရားလေးရှိကြတယ်သီလလည်းရှိကြတယ်နှစ်ပတ်စလုံးဒီသာသနာတော်ကိုလည်းချစ်မြတ်လို့တယ်တရားကျင့်ကိုလေမမေ့မလျော့ကျင့်ဘာထူးခြားနေလဲဘာကွာဟနေလဲဆိုလို့ရှိရင်တပားကလှူတယ်တပားကမလှူသူအကျင့်ပဲပဲဦးစားပေးကျင့်နေပြီးတာပဲလှူစရာမလိုပါဘူးလုံလောက်ရုံမျက်တက်ရုံလှူခိုင်းရင်တော်ပြီပေါ့ဆိုပြီးတော့ဒီစိတ်ထားနဲ့နေတကယ်ချင်းဆိုပြီးတော့လှူတဲ့ရဟန်းကအမြင့်သတိပေးတယ်လှူပါလူဘာတိုက်တော်နေဒါပေမဲ့လူတန်းမှုကိုမပြုတ်လူတန်းမှုမပြုတ်ဘဲနဲ့သူတို့နှစ်ယောက်နှစ်ပါးယဟန်ဘောကနေပြီးတော့ပြန်လည်တော်မူကြတဲ့အခါဘယောက်သွားလဲဆိုလို့ရှိရင်နှစ်ဦးစလုံးကနတ်ပြည်ရောက်တယ်တရားကျင့်နေတဲ့ယန္နပါဘယောက်သွားနတ်ပြည်ရောက်အဲ့ဒီနတ်ပြည်မှာနေပြီးတော့ခုကံကုံပြီးတော့လူပြည်ပြန်ရောက်လာတဲ့အခါတယောက်ကဘယင်သားတယောက်ကထိန်တော်သားအဲ့ဒီမှာဘယင်သားကဇတိတရညံပေါ့မှတ်မိသူကြည့်လိုက်တဲ့အခါသူ့ရဲ့နေရထိုင်ရတဲ့ဆင့်တန်းခန္ဓာပုံကြီးကျယ်ပုံကိုကြည့်ပြီးတော့အောက်ကတငယ်ချင်းကိုသူကလှမ်းပြောတာတငယ်ချင်းနဲ့မင်းကငတ်စကားမှနားမထောင်တာဘုန်းတော်ပြိတ္တကြီးဘာကိုပြောချင်တာလဲဆိုလို့ရှိရင် तू တိုက်တွန်းတဲ့အတိုင်းမလှူဒန်းခဲ့လို့ခု꽈ဟနေတာလို့ပြောချင်တယ်အောက်ကကလေးကလည်းပဲစကားသံကြားတဲ့အခါအပေါ်ပြန်ကြည့်တော့တွေ့သူတငယ်ချင်းမှန်းလဲမှတ်မိရန်ဘွားတော်ကသူတရားကျင့်ခဲ့တဲ့နတ်ပြည်မှာလေတင်းတနည်းရှိခဲ့တယ်။တောင်မှတ်မိတဲ့အခါမှာသူကလည်းမခံဘူးပြန်ပြောတယ်။တကယ်ချင်းတဲ့ဘာထူးလို့လဲတဲ့ဓာတ်သဘောတွေပဲ။ဘာသဘော။ကဲသူပြောချင်တာပိုးဖဲကတိမာမှုရကိုဇောနဲ့နေရတာလေပထဝီဓာတ်။အောက်ကအဝတ်ထည်တမန်ခင်းနဲ့ကြမ်းပေါ်နေရတာလေပထဝီဓာတ်အကောင်းစားတွေလွှမ်းခြုံပြီးတော့ဝတ်ယုံပြီးတော့နေရတာလေတတ်တဘောကတမန်ဝတ်ထင်နဲ့နေရတာလေတတ်တဘောဘာမှမထူးခြားဘူးဆိုတဲ့အတိတ်ပဲမျိုးသူတို့ချင်းချင်းပြန်လဲနားလဲသိနိုင်ကြတဲ့စကားပြောတာတကယ်ချင်းနဲ့မင်းကငါစကားမှနားမထောင်တာတပါးပါပြောတတဘောလေအဲ့လိုပြောလိုက်တဲ့အတန်ကိုဟိုဘက်ခမ်းမှရှိနေတဲ့သူမနာမင်းသမီးလေးကကြားတယ်သူမနာမင်းသမီးလေးကကြားတဲ့အချိန်ခါမှာအန်ဩစီယာကောင်းလိုက်တာကမောင်နှီးနှစ်ယောက်ထူးထူးခြားခြားစကားတွေပြောနေတယ်စကားတန်ကြားလို့ဆိုပြီးတော့သူနားဆွင့်လိုက်တဲ့အချိန်ခါမှာကြားလိုက်ကဲဒီအကြောင်းမိဘတွေတော့ပြောလို့ရှိရင်တော့နားမလည်နိုင်ဒီကလေးတွေဒါကြတစီတရေထင်နေဦးမယ်
စကားပြောတဲ့အရွယ်လည်းမဟုတ်ပြောတဲ့စကားလည်းပဲတမန်လူတွေနားမလည်နိုင်တဲ့စကားမျိုးထူးခြားဆန်းကျယ်တဲ့ဖြစ်ရန်ဆိုတော့ဘုရားရှင်ကိုရှောက်ထားမယ်လို့သုမနာမင်းသမီးလေသူ့ရဲ့ခြံရံဖြစ်တဲ့မင်းသမီးငါနဲ့မြတ်စွာဘုရားထံပေါက်ရောက်ဘုရားရှင်တန်ရောက်တဲ့ခါမှာမြတ်စွာဘုရားရှ िख ိုးဥချပြီးတော့သူ့ဘာလျှောက်လဲဆိုတော့မြတ်စွာဘုရားကိုရွတ်သေးစွာလေးစွာစွာနဲ့မြတ်စွာဘုရားဒီသာသနာတော်မှာသရံသီလပညာအဖြစ်တူညီတဲ့ဘုရားရှင်ရဲ့တပည့်သာဝကနပတ်ရှိရပါလေနပတ်ရှိပါမေဘုရားရှင်ရဲ့တပည့်သာဝကချင်းလည်းတူတူပဲသဒ္ဓါလည်းတူတယ်သီလလည်းတူတယ်ပညာလည်းတူညီတယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားရှင်ရဲ့တပည့်သာဝကနှစ်ပါးသဒ္ဓါသီလပညာတူများတဲ့တပည့်သာဝကနှစ်ပါးမှာတစ်ပါးသည်ပေကံလူတန်းချင်းရှိသူတပါးကပေကံလူတန်းမှုမရှိသူပါမြတ်စွာဘုရားတကယ်လို့သာဒီယံနှစ်ပါးသည်တဲ့သေဆုံးကွယ်လွန်ရဲ့နတ်ပြည်ရောက်သွားမည်ဆိုရင်နတ်ပြည်မှာသူတို့နှစ်ဦးထူးခြားချက်တွေရှိနိုင်ပါသလားမြတ်စွာဘုရားထူးခြားမှုကွန်ချမ်းမှုတွေရှိနိုင်ပါသလားလို့ရှောက်တယ်ဘယ်သူရှောက်နေတာလဲဆိုရင်သူ့မနာမင်းသမီးလေးอ่ะသူကြားခဲ့တာသူမြင်ခဲ့တာသူတွေ့ကြုံခဲ့တာကိုလည်းဘုရားရှင်ကိုရှောက်ထားတယ်ညစာဘုရားတပည့်တော်ရဲ့မောင်လေးနှစ်ယောက်အဲ့ရတယ်မှာပက်လက်အိတ်နေစေကလေးငယ်နှစ်ယောက်ဒီပြောမယ်ဆိုလို့ရှိရင်ရက်သားလာသားပဲရှိ ਉ မယ်ပေါ့စကားပြတ်တတ်တဲ့အရွယ်တော်မရောက်သေးထူထူကြကြဆန်းဆန်းကြဲကြဲပြောဆိုနေကြပါလေအဲ့ဒီစကားကြားလို့တပြည့်တော့ရှောက်ထားကျင်နာပါမြတ်စွာဘုရားဘုရားရှင်ရဲ့သာသနာတော်မှာယဟနပသဒ္ဓါတူတယ်သီလတူတယ်ပညာတူတယ်ဘယ်နှမျိုးတူပါရီတူသဒ္ဓါသီလပညာတူမျှပါရီသူနဲ့သူတယောက်နဲ့တယောက်နဲ့ဘုန်းကြီးတော်ပြိတ္တကွာချားသွားတယ်ဒီဘဝမှာတွေ့ဆုံပြီးတော့တယောက်နဲ့တယောက်နဲ့ကွာချားသွားတယ်ဆိုတဲ့အကြောင်းလေးထဲမှာသဒ္ဓါကြောင့်ကွာသွားတာလေရှိမှာပဲသဒ္ဓါကြောင့်ကွာတယ်ဆိုတာကသဒ္ဓါရှိသူနဲ့မရှိသူအကျိုးပေးခြင်းတူပါယန္တသုံးပါးကိုကြည်ညိုသူနဲ့မကြည်ညိုသူလက်ရှိဘဝမှာတူညီပဲတူညီတော်လဲနောက်ဘဝမှာကွဲပြားမှုတွေဖြစ်လိမ့်မယ်ဒီဘဝမှာတူတယ်ပေါ့လူဆိုလဲလူနှစ်ယောက်ယန်းဆိုလဲယန်းနှစ်ပါးလူဖြစ်ယဟန်ဖြစ်ခြင်းတူညီတော်လဲတရားတရားမတူရင်နောက်ဘဝမှာကောင်းကျိုးရလတ်တွေတူနိုင်မှာကဖရားကြည်ညိုသူနဲ့မကြည်ညိုသူတူပါတရားကိုကြည်ညိုသူနဲ့မကြည်ညိုသူမတူညီနိုင်ဘူးတန်ခါကိုကြည်ညိုသူနဲ့မကြည်ညိုသူတူမလားဘာကွဲပြားသဒ္ဓါကွဲပြားတွေသဒ္ဓါချမ်းသာရင်လည်းချမ်းသာမှာတူနဲ့တူတယောက်နဲ့တယောက်သီလချင်းမတူညီကြရင်လဲကွဲပြားခြားနာမှုတွေဖြစ်မှာပဲဒီတယောက်ကသီလရှိတယ်တယောက်ကသီလမရှိသီလရှိသူသည်ကောင်းရာသူကတိကိုရောက်လိမ့်မယ်သီလမရှိသူကအပေဒုက္ခတိကိုရောက်လိမ့်မယ်တူသေးလားကဲခုဘုန်းကြီးတို့လက်ဆုံနေကြတယ်ပေါ့အခုတနေ့တည်းတနေ့ရက်တစ်ချိန်တည်းဒီမှာပေါင်းစုံနေကြပြင်မယ်လို့လူဘဝမှာတူတကွခင်မင်းရင်နှီးစွာဆုံတွေ့ကြပြီမဲ့လို့တယောက်နဲ့တယောက်တရားချင်းလေမတူဘူးသီလချင်းရောပညာချင်းရောမတူလို့ရှိရင်နောက်နောင်ဘဝတန်တရားတစ်လျှောက်မှာတူညီမလားကွဲပြားမလားကွဲပြားမယ်เนาะသ
ตระทีลันสังฆปัญญาเตยฤตุญีตุมะตาลิยะตุญีมุဖြစ်เมเตียงเนี่ยเตียงตรงเนี่ยตัวพ่อนี่เนาะแต่ไอ้เนี่ยนี่ได้สติขึ้นมาชินญินออกมาสิ้นซาจิแกตีบัวป้องสงญาฤชินฤตุฤสิ้นตันตุฤอตุตะกว่าเนี่ยฤสุยเมลุเตียงเนี่ยเตียงตระทาไม่ตุยเองนอกเปลี่ยนส่งหมดด้วยล่ะ ตีละไม่ตุยเหรอปัญญาไม่ตุยเหรอเปกันหลุดันเนี่ยสากะไม่ตุยเหรอตุญีเนี่ยนอมบัวเลยส่งเนี่ยนอบัวเลยส่งเนี่ยบัวสัตตัยส่งญินเนี่ยဆိုလို့ရှိရင်တယောက်နဲ့တယောက်တရာတီလာစာခပညာတုญีမှာဖြစ်ဘဝတိုင်းส่งတွေ့ဖို့အကြောင်းတရားဒီလေးမျိုးอ่ะအဓိကပဲနမိတ်ဆွေချင်းချင်းဖြစ်စေပေါ့ ဇနိကေမောဖြစ်တဲ့ပြည့်စည်မိဘသာသမီဖြစ်တဲ့ပြည့်စည်တွေးကြဆုံညာကြုံညာတဲ့သူတွေတဲ့နောက်နောင်ကိုပြန်ဆုံရင်းရဲ့ဘာတူရမယ်တရားသီလစာကပညာအခုမင်းသမီးလေးသူ့မနာမေးလျှောက်နေတာမြတ်စွာဘုရားကိုသူလျှောက်နေတာဘယ်နှမျိုးတူနေတော့သုံးမျိုးတူတယ် ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားယဟန်နှစ်ပါးဘုရားရှင်ရဲ့သာသနာတွင်းမှာခင်မင်းယဉ်နှီးကြတဲ့ယဟန်နှစ်ပါးသည်တရားကျင့်ဒုပါရဲ့တိလာကျင့်နဲ့တူညီတဲ့ပညာကျင့်နဲ့တူညီတဲ့သူလည်းတရားကျင့်ကိုလည်းတရားကျင့်သူလည်းသိမြင်သလောက်မြင်နဲ့အမြင်နဲ့ကိုသိမြင်နဲ့အမြင်နဲ့သိမတိမယိမ့်ပေါ့ ปัญญาจีนไม่ตูยินเลยเว้ยพ่อพี่น้องปริตัยน้อมๆมากว่าว่ามาเว้ยกูต้องမျိုးตูได้เลยสรุปปะณမျိုးเว้ยจ้ะเปกันหลุดั้นจีนชื่อตูเนี่ยไม่ชื่อตูแกပြောจินน่ะพ่อพี่น้องชินๆပြောให้หลุตูเนี่ยไม่หลุตูตูล่ะหลุตูเนี่ยไม่หลุตูบ่ไม่ตูเลยสรุปอโจเปจีน မတူနိုင်ဘူးဘာမတူအဲ့ဒါကိုသိချင်လို့ရှောက်နေတာတကယ်လို့များဒီယဟန်နှစ်ပါးသည်နတ်ပြည်ဌာနနှလောကကိုရောက်သွားမယ်ဆိုရင်ကွာခြားချက်တွေရှိနိုင်ပါသလားမြတ်စွာဘုရားသူမနာတဲ့နတ်ပြည်ဌာနနှလောကကိုရောက်သွားတဲ့သူနှစ်ယောက် ပေးလူချင်းရှိသူနဲ့ပေးလူချင်းမရှိသူနတ်ပြည်မှာမတူညီနိုင်ဘူးနတ်ပြည်ရောက်တာချင်းတူရင်တောင်မှမတူညီတာလေရှိအောင်မဲမတူတာလေမရှိဘူးလားခုမျက်မြင်လောကမှာလည်းဘုန်းကြီးတို့ပြိတ္တိုက်လူတယောက်နဲ့တယောက်နဲ့တူလားတယောက်ချင်းစီတောင်မှတူညီဖို့မလွယ် တမိသားစုတွေမှာတော့တူညီဖို့မလွယ်တဲ့အိနဲ့နေတဲ့သူချင်းချင်းတော့တူညီဖို့မလွယ်ဘုဒ္ဓပြရောက်သွားတဲ့ဆိုရင်တောင်းနဲ့ပေးလူချင်းရှိသူသည်ပေးလူချင်းမရှိသူထက်နတ်တို့ဤအသက်အစဉ်ချမ်းသာအသက်ဆိုတာအာယုအစဉ်ဆိုတာဝဏချမ်းသာဆိုတာဒုက္ခ ချံရယတအစိုးရခြင်းဣတရိယဒီငါးမျိုးမှာကွာခြားနေလိမ့်မယ်တက်ရှိခြင်းအစင်းလှခြင်းချမ်းသာများခြင်းချမ်းရများခြင်းအစိုးရမှုများခြင်းမှာကွာလိမ့်မယ်ဘယ်လိုမျိုးကွာနတ်ချင်းတူပင်တူတော်လည်းပဲ နဘဝကိုရောက်သွားတဲ့ချင်းတူတော်လည်းပဲလူတန်းသူနဲ့မလူတန်းသူဘုရားအသက်ပူရှိလူတန်းသူကသက်ရှိလိမ့်လူတန်းသူနဲ့မလူတန်းသူဘုသူကပို့ပြီးတော့အစင်းလာမယ်လူတန်းသူကအစင်းလာမယ်လူသူနဲ့မလူသူဘုသူကပို့ပြီးတော့ချမ်းသာမယ်လူသူကပို့ချမ်းသာမယ် ကဲအဲ့ဒီလူနှစ်ယောက်ဘသူကအချံရံများမယ်ပေးလူသူကအချံရံများမယ်
လူတန်းသူနဲ့မလူတန်းသူဒီယနပါတိတရသီလပညာတွေတူညီကြတော့လေနတ်ပြည်ဌာနနလောကကိုရောက်သွားရင်လူတန်းသူကမလူတန်းသူတက်ကိုအစိုးရခြင်းမှာသာလွန်နေလိမ့်မယ်ဘယ်နှမျိုးกว่าပါဒီกว่าတက်ရှိခြင်းစင်လာခြင်းချမ်းသာကြည်ခြင်းချမ်းရများခြင်းအစိုးရခြင်းกว่าဟုတ်လားဘသူကသာပေးလူသူကသာသွားတော့ခြေခံကတူတူပဲဒီဘဝမှာတရားကျင့်သွားတာတူတူပဲတကြောင်းတည်းနေတဲ့တစရာတည်းရမ်းမောင်းနဲ့ယန္တာသုံးပါးကိုကြည်ညိုတာလဲတူညီတယ်ယဟန်သီလယဟန်သိခါထိမ့်သိမ့်တာလဲတူညီတယ်ကျင့်ကြံအထုတ်လို့ရလာတဲ့ပညာလဲတူညီတယ်ဒါပေမဲ့လို့ဘာကွာနေလူတာနဲ့မလူတာဘုရားရှင်ကပြန်ဖြေတာတော့ချက်သမီးတို့မနာတဲ့ပေးလူသူကနေရာဌာန၅မျိုးမှာသာလွန်လိမ့်မယ်မြတ်စွာဘုရားတဲ့တကယ်လို့သာဒီသူနှစ်ယောက်ဒီနတ်ပြည်ဌာနနလောကကနေလူဘဝကိုရောက်လာမယ်ဆိုရင်လူတန်းသူနဲ့မလူတန်းသူနှစ်ဦးထူးခြားမှုတွေရှိနိုင်ပါသေးသလားမြတ်စွာဘုရားဒီနတ်ပြည်မှာနတ်သက်အတိုင်းနေနတ်သက်တိုင်းနေပြီးတော့နှုတ်ဦးစလုံးတည်ပဲရောက်လာမယ်လူပြည်ကိုရောက်လာမယ်ကဆိုးသွားသူ့မောင်လေးနှစ်ယောက်လို့ပေါ့နော်အရင်ချဖြစ်တဲ့မောင်လေးနဲ့ထိန်းတဲ့ထိန်းတော်ရဲ့သားကနန်းတော်မှာတူညီစွာနဲ့နေရနေရတာတော့နန်းတော်မှာမွေးလာတာကလည်းတစ်ချိန်နဲ့တပြိုင်တည်းမွေးတဲ့နေရာကလည်းတနေရာလေးတနေရာလေးမွေးတနေလေးတရက်ထဲမွေးတူလား kwa နေဦးမယ်လေဘယ်နေရာလေး kwa နေမှာလဲအသက်ရှည်ခြင်းအစင်းလာခြင်းချမ်းသာများခြင်းချမ်းရံများခြင်းအစိုးရခြင်းငါးမျိုးမှာကွာနေလိမ့်မယ်တကတလေဘုန်းကြီးတို့တော့သူနဲ့သူတယောက်နဲ့တယောက်တနေ့တည်းတစ်ချိန်တည်းမွေးတဲ့သူတွေမရှိဘူးလားကဲပေးတဲ့နတ်ခကျေတာရတို့ရဲ့အသွာလန်နဲ့ကြည့်လို့ရှိရင်တနေ့တည်းတစ်ချိန်တည်းမွေးတယ်ဆိုရင်သူတို့ရဲ့အကျိုးပေးရလကတူညီဖို့မကောင်းအောင်လားဘလောက်တောင်တူတော့နေရလဲတူတဲ့ချိန်လဲတူတဲ့နေရလဲတူတယ်ဒါပေမဲ့လို့ဘာกว่าခဲ့လေလို့ပြန်ကြည့်ကံရင်းกว่าတယ်ဘာกว่าတော့ကျန်တာတွေတူညီတယ်ဆိုရင်တောင်မှလူတန်းသူနဲ့မလူတန်းသူတူပါ့မလားတူဘူးနော်ကဲဒီနေ့ဒီရက်ဒီချိန်မှာမွေးတဲ့တပြိုင်နဲ့တစ်ချိန်နဲ့မွေးတယ်ဆိုတော့အမှားတော်မှဘုရင်တော်ပရိသတ်အကျိုးပေးခြင်းဘဝနေထားခြင်းတူလားကဲမွေးတာတော့အတူတူပဲနေ့ရက်ချိန်ခါကာလအကုန်လုံးတူတယ်ဘာကွာနေလဲဆိုတာကိုဘုရင်တော်ပရိသတ်ကိုညံလေးနဲ့ကိုစဉ်းစားကြည့်နောက်ပိုင်းကလွန်ခဲ့တဲ့အချိန်ခါကာလအရင်အရင်တိတ်ကပြုတ်ခဲ့တဲ့ကံရင်းမကွာဘူးလားတော့ကံတွေကပြုထားတဲ့ကံတွေကကြံခဲ့တာလားကိုနောက်ပါတာကိုနောက်ပါတယ်ကောင်းတာပြုတ်တယ်မကောင်းတာပြုတ်တယ်ဆိုတဲ့ကံတွေသည်ဘယ်မှမကြံခဲ့ပစ္စည်းဥစ္စာရဲ့သဘောကဘုန်းကြီးတို့ကြံခဲ့တယ်ဆိုရင်ပဲလို့ကိုနောက်လိုက်တာကဘာလိုက်လားအဲ့ဒါကြောင့်ပစ္စည်းဥစ္စာထဲကနေပြီးတော့နားလေသူတွေသိသူတွေကဘာကိုအရယူသွားဒါနကိုထုတ်ယူသွားတယ်ပစ္စည်းဥစ္စာတွေကဘာယူဆိုပစ္စည်းအကာပစ္စည်းအကာအနှစ်မှာ
ทานามยกุโดกันเนดูเรปิสีเดกันเนอเนตนารากุทุไลมาปากุยวะปิสีอุสาเดมาอเนตนาระปาชิเนโรทานะยะไนเนปิกันตุดันเนสระพ่อญิโนปริตัยทานะกองหุဒီတဏ္ဍကောင်းမှုသည်လူစရာရှိမှသာလူပြစ်တယ်လူစရာရှိမှသာလူနိုင်တယ်တော့လူစရာရှိနေခြင်းသည်လူတန်းနိုင်တဲ့ခွင့်ရေးမပါဘူးလားလူစရာရှိတဲ့သူနဲ့မရှိတဲ့သူဘယ်သူကပိုလူပြစ်ရှိမှပဲလူနိုင်မဲ့ခွင့်ရေးကကောင်းတယ်ပေါ့ကဲမရှိတဲ့သူကမလူနိုင်ဘူးလားဆိုတော့မဟုတ်ถ้าตัวจู้ซ่าได้เลยยงกันได้ชื่อตัวสินธิล้วยๆกูๆหลุกล้วยไม่อยากล่ะแกอุษาปิสิได้ชาณีตาต้มพุผิงพุซ้าพุตอกพุตะหลอดติไม่กะตุรก้าวเมียก็บาตั่วบายวยทาหลู่พุบายวยทาเนาะอะแล้วจอกตั่นไหนตะหลอดพ่อญีโนปริตัยหลู่นั้นจะหลู่นั้นนี่จะဘိနုနေတဲ့ဒီကမ္ဘာတဖြည်းဖြည်းနဲ့ယသူတို့ကဘာဖြစ်လာပူနွေးလာတယ်။တော့ကမ္ဘာနှက်ခြေပြဿနာတွေရေခက်ခဲတွေတော်တော်လေးကြားလာတယ်။ဒီဘဝပြည်အလဲပိုင်းမှာဆိုလို့ရှိရင်တောက်ရည်တုံးရည်ကံနေတော်မှအကုန်လုံးခန့်ချောက်ပြီးတော့တောက်ရည်တော်မရှိတောက်ဆရာတော်မရှိတာတွေဖြစ်နေတော့ရှိတဲ့ရေကိုလည်းခြွေတာပြီးတော့သုံးဖို့မလိုလားကဲအဲ့ဒါလိုအပ်တဲ့နေရာလိုအပ်တဲ့ချိန်လိုအပ်တဲ့နေရာကိုလူတိုင်းချင်းသည်အလွန်ကျေးဇူးများတယ်တနိုင်ငံလုံးတိုင်းတန်နဲ့ကြည့်ရင်ဘုန်းကြီးတို့နိုင်ငံမှာနေရာဒေသတော်တော်များများမှာဒီနောက်ပိုင်းရေရှားတော့မယ်ရေလိုတော့မယ်အဲ့နေရာတွေလည်းပဲပြည့်စွက်ပြီးတော့လူတိုင်းနိုင်ရင်မကောင်းလားမနေ့တော့အောင်ဘုန်းကြီးဒီတနပ်ပင်ဘက်မှာရေရှားလို့စိတ်တွင်နေရေကန်နေလှူသေးတယ်ဒီထက်လက်စင်ပြေတဲ့နေရာထပ်လှူဖို့အယုံပြုထားတယ်ကိုကသုံးပြုနေတဲ့အချိန်ခါမှာလိုအပ်နေတဲ့သူတွေလှမ်းပြီးတော့မြင်ကြည့်လိုက်ပေါ့အစိမဲ့ကမ်းမဲ့မသုံးပြအောင်ဟောငါကတော့ရှံပေဒီလိုသုံးနေရတယ်ဒီလိုချိုးနေရတယ်တောက်ဖို့တော့မှမပြည့်စုံတဲ့သူတွေရှိမှပဲလို့လှမ်းနှလုံးတိုက်လိုက်ဖြစ်အကျိုးမဲ့ဖြုံးတီးတာမျိုးမဖြစ်တော့တော့လုံလောက်အောင်ဆိုတာကတိုင်းတာပမာဏတစ်ခုတည်းပဲဘုန်းကြီးတို့ကဆောင်ရွက်နိုင်ကြမှာပေါ့တိုင်းတာပမာဏထက်လုံလာလို့ရှိရင်ချိုးကြံချွေတာခြင်းလေမပါလို့ရမလားအေးအဲ့ဒါတော့တတိထားပေါ့နော်ချိုးချံချွေတာမှုလည်းရှိရင်လိုအပ်နေတဲ့နေရာတွေကိုကိုကတခါတဆင့်ပြန်ပြီးတော့ဖြန့်ပြူးပေးနိုင်တယ်၊ကူညီပေးနိုင်တယ်၊လှူဒန်းပေးနိုင်တယ်ဆိုလို့ရှိရင်ပို့ပြီးတော့အကျိုးမများဘူးလား။ကဲအဲ့ဒါရေအလူပဲ။နော်ရေအလူကိုလှူဒန်းတဲ့အကျိုးကျေးဇူးဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတာရှိတယ်။အဘိန္ဒပရိသတ်တွေနော်ရေအလူစိတ်ဝင်စားပြီးတော့တတ်နိုင်သလောက်ဖြည့်စည်လှူဒန်းနိုင်ဖို့ပေါ့ဆိုကြည့်ตันชินจอจาตันชินจอจาชวยันมะชวยันมะป่อบาลิญญะมีป่อบาลิญญะมีสาลองงักกิงสาลองงักกิงตะชีจินตะชีจินศีลฉันทามีศีลฉันทามีเยลูโอเปกันหลุดันด้วยตุติเยลูดันเนจูตยะณีเนตั่นရှင်းมั้ยยีต้องปลุกไล่ตั่นสินทวาเลยตั่นရှင်းทวาเลยญีจีตะซงเตียရှိနေมั้ยဆိုရင်ปานะซียีเนี่ยซีดิเนาะอุขွက်ประกันต้องส่งดิဖြစ်สิอวัฏฐิดิဖြစ်สิขันธากูดิဖြစ်สิยีต้องปลุกซีจ้อยะดิยีเนี่ยซีไล่ตั่นရှင်းทวาเลยရည်လူတန်းသူရရှိမဲ့ကျူတရားတန်ရှင်းခြင်းကြောကြားခြင်းချွေရများခြင်း
都没有了。但先教家去呀呀爸爸里面咪爸爸姐里面姐爸爸爸爸里里面面啪啪啦啦一千年细度不老母给你度爸爸里面姐嘞是妈呗看阿姐妈擦老阿姐得时间生啦千大米也没到完也一啥的一个的不屁股啦一啥路线都是你要看一个路线嘞都是都看要的三郎金我目前给你一九的样的这些的这些经过嘞屁事嘞我一路我们这个不能去的也得他们呢那一样他们呢老辈跟他姑妈地站的不他们呢老大一样比说路线都罗里你要看外可是不变的这个嘛吹的也没来的一样的不到啊不说路线不老看一看心也没来路记古人们写的一个的松修暖言啊对松修的提到没有啦给爱到一路路的啊对古路亚的要才能给的时间先拉千大米一路过北干路的没说也有也是拉把经过的压力一出的都呢也没求助度啦给他求啊那亲戚撒家那家在看嘛没得到你求了吧啦啦啦吧啦路标音这不敢把别人标了我都来标你家一到我们求啊就标了一求了也把别断不拉断了先拉经过来压把的强大经过来比算那年路线不过的嘛强大经过来压力沙龙阿金的时间先拉强大米说孔阿吉玛比尼亚那片更新米一路的那不过压那年就这样的孔阿吉经过来压没一年年纪嘛经过来也把没看阿纪嘛一年嘛那片跟些没也就得蛮包了各种包的那那件片件给你有个我的那看啥呀件你给嘛的没得没得没钱的件你给你都看新业件你给你一九八年的姐妹说言一路单独的陪你呀要要一对开开不就麻烦 No So 这边当片你里呀没想一样的一九这样的这边不得你一样也不开铺的 No特别没你那么一颗颗没救不了我一生他记得就说特别一点对记得看嘛约定嘛一系列他都那咖喱可能嘛一系列他都不秀啦那特别宽松你把你嘛一粒地你他都细的这个颗颗的你要过要你到那边颗颗没救不了表现啦特别当片我当然你的退票嘛得你的嘞也没下巴不这就当毛的嘛得了面来当毛的嘛按我是呀也定定你的压力了不是有啦可是你的都是甭干的也留给的不过啊陪要要也没下哦没留给的都啊陪嘛你的不老一秒的你要把你的一下来我这边当片
နေလေညာမရှာရင်ရမည်တောင်မတက်နေတော့မှရင်မခက်ပါဘူးတဲ့ဘာကြိုးတော့ရေကြိုးဆိုတောင်တမိုးရွာကင်းပူဇာနတ်သာကြိုင်လှိုင်းမည်ရေလူကိုပေကံလူတန်းသူရေတနာပြုလေးရှိသူသည်တောင်းတမယ်ဆိုရင်တောင်းမဖြစ်မယ်မိုးရွာတယ်ကဲမိုးခေါင်ရေရှားဖြစ်တဲ့အချိန်ခါမှာသီလသမာဓိပညာပြည့်စုံတဲ့ရှေ့ဆရာတော်ကြီးတွေလှူဒန်းမှုတဲ့ရေလူရေကုသို့အယုံပြုသစ္စာဒိဋ္ဌံတွေပြုလိုက်တဲ့အချိန်ခါမှာနှွေရသည်နှွေခေါင်ခေါင်ကြီးမိုးရွာတာမရှိဘူးလားမိုးရွာလိုက်တော့မြစ်တီချောင်းတွေကန်နေရေပြည့်ချန်သွားတယ်အဲ့ဒါလေဘာကျိုးတော့ရေအကျိုးခေဖိုးညောပရိသတ်ကရေလူဦးတယ်မလားတခါတလေစမ်းကြည့်ပါလားနော်ငါတို့လူထားတဲ့ရေဒီရေလူထားတဲ့အကျိုးဘယ်လောက်ထိရောက်မှုရှိတယ်အကျိုးတက်ရောက်မှုရှိတယ်ဆိုတာသိကျင်လို့ရှိရင်တောင်းတာကြည့်မိုးရစီတည်းလို့တစ္ဆာဒိဋ္ဌံလေးပါလို့ကြည့်ပေါ့ရောမဲထင်လားစမ်းအောင်မစမ်းသေးသူကမထင်ဘူးဆိုတော့ခက်တယ်စမ်းကြည့်ပါအောင်တစ်ခါတလေတောင်းတပြင်မိုးရွာတယ်ဆိုတာဒီထိထိရောက်ရောက်တကက်စေတနာပါပါမှတ်မှတ်သားသားနဲ့ရေလှူဘူးရင်တော့အကျိုးမများဘူးလားတောင်းတမိုးရွာကေပူစာပူလောင်ခြင်းဆာလောင်ခြင်းကင်းခန္ဓာကိုယ်ကနေမွေးကြိုင်တဲ့နတ်သားနတ်တွေကြိုင်နိုင်နေခန္ဓာကိုယ်မှာကြီးညော့ညစ်ကြေးကင်းနေတော့မကောင်းတဲ့နတ်သက်တွေကင်းပြောက်နောက်တစ်ခုဆိုကြည့်လူနတ်ချမ်းသာခန္ဓာကအေးရွာနိဗ္ဗာန်ရောက်လေမည်ရေလူကိုပေကံလူတမ်းမယ်ဆိုရင်လည်းလူချမ်းသာနတ်ချမ်းသာချမ်းသာဒုက္ခမျိုးမျိုးခံစားဘေတိတောင်မှအကျိုးရလတ်တွေသွားနိုင်တယ်လေနိဗ္ဗာန်တိုင်အောင်ရောက်နိုင်တယ်ဘာလူတဲ့အကျိုးကဲအဲ့တော့တတ်နိုင်သမျှနော်ကိုနီနာကိုဝန်းကျင်ရေဒုက္ခရောက်နေလို့ရှင်ဝိုင်းဝန်းကူညီပြီးတော့လူဝတ်တမ်းဖို့မလိုဘူးလားအဲအရာလေးကောင်းတဲ့ထဲတာပေါ့တို့နော်ကိုယ်တိုင်ချမ်းချမ်းသာသာနဲ့တော့နေရတို့လိုအားလုံးလည်းချမ်းချမ်းသာသာနဲ့ဒီရေဒုက္ခမရောက်ပါစေနဲ့ဆိုပြီးတော့လူလဲလူအကျိုးမဲ့ဖြုံးနေခြင်းလည်းမပြုတ်ပဲနဲ့ထိမ့်လည်းထိမ့်သေးနောက်ကဘာမှရေကြိုးကတဖြည်းဖြည်းချင်းရှားလာတာဒီနှစ်ပိုင်းနေဆိုလို့ရှိရင်ပို့ပြီးတော့တည်တာလေရင်ကန်းတော့ရှိတယ်ပေါ့တောင်းနိုင်တောင်းနိုင်တဲ့ရေချိုပမာဏကနည်းနည်းလာတယ်နော်သူသဖြင့်ဘုန်းကြီးတို့နိုင်ငံမှာတစ်တော့ area တွေရေခွက် area တွေကပျောက်ကုန်တော့ပို့ပို့ပြီးတော့ရှားဖို့ပဲရှိတယ်တစ်ပင်လေးပါလေးလဲဝိုင်းဝန်းကူညီပြီးတော့စိုက်တစ်ပင်ရှိရင်လဲတောင်းတိုင်းပူတက်ပူချိန်ပူတက်ကိုထိန်းနေရေလဲထိန်းနေနော်ဘုန်းကြီးတို့ငငယ်ကဘယ်တောင်စောပဲနေတော့ဆိုတစ်တော့ကြီးတွေတစ်ပင်နေရှိတော့စိတ်တည်ဆန်းနေတော့ရှိတယ်တပည့်နေခုတ်လိုက်တဲ့အခါဆန်းကြောင်းနေလည်းမရှိတော့စိတ်တည်လည်းပျောက်ကုန်တော့အဲ့လိုမဖြစ်အောင်တပည့်လည်းစိုက်ရေလည်းထိန်ရေလည်းလူပေါ့ဒီတဏ္ဍကောင်းမှုကိုပြုမယ်ဆိုရင်ကောင်းကျိုးချမ်းသာဖြာဖြာပြောရရင်တရှိလူအပ်တဲ့ကောင်းကျိုးချမ်းသာတွေအားလုံးဒါနကပေးစွမ်းနိုင်ကုသမနာမင်းသမီးလေးကမြတ်စွာဘုရားသာသနာတော်တွင်မှာယဟန္တပါတိသရတိလပညာချင်းတူညီပါ रे ဒါမဲ့တပါးကပြီးလူတဲ့တပါးကမလူပါဘူးသူတို့နှစ်ဦးသည်တကယ်လို့သာနတ်ပြည်ဌာနနတ်လောကကိုရောက်မယ်ဆိုရင်ကြွားချမ်းမှုရှိနိုင်ပါသလားမြတ်စွာဘုရားရှိတယ်တဲ့စေတမိတုမနာနတ်ပြည်ရောက်သွားရင်ကျိုးတရား
ngam yo ma kwa cha lai me tai shi jin sin la jin chan da ji jin chan ya mya jin a so ya jin di ngam yo ma kwa lai me de mya sa bya de ke lo da na pi thana na loka ga ni kan kong lo lu pi thana lu loka ko yauk la me so yin lu la phi me so yin ko chan da ji ni shi nai ma da la mya sa bya သူမနာတဲ့လူဖြစ်ကိုရောက်လာမယ်ဆိုရင်လေပြီးလူသူနဲ့မပြီးလူသူသည်အသက်ရှိခြင်းအစင်းလာခြင်းချမ်းရမြခြင်းချမ်းသာကြည်ခြင်းအစိုးရခြင်းငါမျိုးမှာကွာခြားနေအောင်မေဟုတ်မကွာဘူးလားလူပြီးရောက်လာကြတယ်အဲ့ဒီယဟန်နပါပဲ တန္တရာတွင်မှာသူတကွာကြည့်နေယန္နပါနတ်ပြည်ရနေနတ်သက်ကုံလူပြည်ရောက်လာတဲ့အခါတယောက်ကပါဖြစ်ဘယင်သားတယောက်ကဒိန်တော်သားကွာနေညဆပြင်ရတဲ့တကယ်လို့အဲ့ဒီသူနှစ်ဦးနှစ်ယောက်ပြီးလူဘွားကိုရောက်လာတဲ့အချိန်ကမှလူဘောင်ဌာနလူလောကကထွက်ခွာယဟန်ဘောင်သို့ဝင်သွားကြမယ် ยะหันบัวကိုရောက်ကြမယ်ဆိုရင်လည်းပဲသူတို့နှစ်ဦးနှစ်ယောက်ဒီကွာချခြင်းတွေဖြစ်နိုင်ပါသေးလားမြတ်စွာဘုရားတော့ယဟန်ပြုကြမယ်ပေါ့နှစ်ပါးစလုံးယဟန်ပြုယဟန်ဘัวရောက်လာပြန်တဲ့ယဟန်နှစ်ပါးမှာတယောက်ကဘာလုပ်ခဲ့ဒါနပြုခဲ့တယောက်ကဒါနမပြုဘိလိုပရိသတ်အကျိုးပေးခြင်းတူပါ ဒီမှာလဲကွာမှာပဲဒါနကောင်းမှုပြုခဲ့သူဒါနကောင်းမှုတွေရှိခဲ့သူသည်သာသနာပေါင်းရောက်လာရင်သင်္ကန်းသပိတ်ပရိခယာကြောင်းအဆောက်အုံနေရာဆွမ်းကွမ်းဘောဇဉ်ချူခြင်းရတာ၃ဆောင်ကောင်းမွန်တာတွေရပါလိမ့်မယ်ဒါနမပါခဲ့သူကနော်ပြည့်စုံခြင်းကင်းကချွတ်တဲ့ခြင်းတွေဖြစ်နေလိမ့်မယ် ดูบ่มล่ะปากกว่าซ้อมซ้อนติงกันจองซีคือยันบัวยောက်ลาตาจีนตู่ๆตะชู่ยันดอดิก็ปี่ซုံเนตะชู่ยันดอดิก็ไม่ปี่ซုံบ่ไม่นบไรไตผากว่าเกดานะกว่าเกบงกันจีมาเดยันดอดิจ้ะรอตะกะตะกะมะดิยะนี่ปิ๊ดต้อมมันปิ๊ดต้องตะปิ๊ดต้องติงกันนี่โหยงมาตะปิ๊ดต้อซ้อนพุ่งไปบ่ตะปิ๊ดต้อ ဆောက်လုတူတန်းတဲ့အကြောင်းမှာသရင်သုံးပါတပည့်တော်တို့ဆက်ကတူတန်းတဲ့ဈေးကိုဖုံးပေးပါမလျှောက်အောင်လားကဲဒါနမပါခဲ့တဲ့သူကဆွမ်းလဲမပြည့်စုံကြောင်းလဲမပြည့်စုံသင်္ကန်းလဲမပြည့်စုံချမ်းမရေမကောင်းရင်တော့မှဈေးဝါဒသအဟာရမပြည့်စုံတော့ဒါနပြုတ်သူနဲ့မပြုတ်သူတူလား တူတဲ့မြတ်စွာဘုရားကချစ်သမီးသူမနာဒါနာပံရောက်လာရင်တောင်မှဒါနာကောင်းမှုကိုပြုခဲ့သူကိုသရင်သုံးဘောတို့ကချစ်ခင်တဲ့လေးစားတဲ့မြတ်တို့တွေဒါနာကောင်းမှုမပါခဲ့တဲ့ယန္တော်ကိုသရင်သုံးဘောတို့ကချစ်ခင်ခြင်းမြတ်နိုးခြင်းလေးစားခြင်းတွေနေပါနေလိမ့်မယ်အချိန်ကသို့သောငါးချက်ပါပဲအသက်ရှိခြင်းအစင်းလာခြင်း ချမ်းသာကြည်ခြင်းချမ်းရမြခြင်းဘုံကံကြီးမာခြင်းအစိုးရခြင်းပေါ့ဒါပဲကွာခုဒီမှာကြတော့သတင်းသုံးဖို့ဒီဆက်ဆံပုံခြင်းလေမတူဘူးတဲ့တက္ကະဓမ္မတွေဆက်ဆံပုံခြင်းကြီးညိုပုံခြင်းလေကွာချနေလိမ့်မယ်မြတ်စွာဘုရားတကယ်လို့သာအဲ့ဒီယဟန်နှစ်ပါးသည် ရတ္တဖို့သောရောက်သွားကြမယ်ဆိုရင်နှစ်ပါးစလုံးသည်ယန္တာဖြစ်သွားကြမယ်ဆိုရင်တော့ထူးခြားချက်တွေရှိနိုင်ပါသေးသလားမြတ်စွာဘုရားကကလေးမလေးကအသက်တာငယ်တဲ့ပညာဉာဏ်ကမငယ်ဘူးမြင်တဲ့တွေ့တဲ့ပုံမှာခြေခံပြီးတော့မိသိမိထိုက်တဲ့မိခွန်းတော့သူမိလျှောက်သွားတယ်ခုကွာခြားချက်တွေလူဘဝတုန်းကလည်းကွာတယ်
ရမ်းပွားမှာလည်း꽌တယ်တရားသီလပညာသူများတို့နှစ်ပါးစလုံးသည်ရတမက်ရတ္တဘူကိုရမယ်ရဟန္တာဖြစ်မယ်ပြောကြဆိုဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တိုက်လူသူကလည်းတရားကျင့်တရားမရဘူးလားမလူသူကလည်းပဲတရားကျင့်တရားမရဘူးလားတရားရတာချင်းကတော့မကွာလောက်ဘူးနော်သောသောဌာနရဲ့အကျိုးပေးသောသောကပြည့်စုံခြင်းမပြည့်စုံခြင်းအသက်ရှည်ခြင်းအသက်မရှည်ခြင်းချမ်းသာများခြင်းမများခြင်းချမ်းရများခြင်းမများခြင်းဘုံကံကြည်မာခြင်းဘုံကံနေပါခြင်းဒီမှာတော့ဘာဖြစ်မလဲ꽌နေလိုက်မယ်နော်ချစ်သမီးတဲ့တကယ်လို့သာဌာနပြုသူမပြုသူဒီယဟနာပါသည်ယဟန္တာဖြစ်သွားကြမယ်ဆိုရင်ယဟနာရဲ့သဘောကကိလေသာလွမြောက်တယ်လူတန်းသူကလည်းကိလေသာကလွမြောက်လို့ယဟန္တာဖြစ်တယ်မလူတန်းသူကလည်းကိလေသာလွမြောက်လို့ယဟန္တာဖြစ်တယ်အဲ့ဒီမှာကိလေသာလွမြောက်မှုချင်းကြတော့ကွဲပြားတယ်လို့ငါဘုရားရှင်မဆိုလိုပါဘူးကိလေသာကုံသွားတာချင်းတော့ဘုန်းကြီးတို့ပြိဋ္ဌာန်ရေမကွာဘူးပေါ့နော်ယန္တာဖြစ်တယ်ဆိုတော့ကိလေသာမကုံမင်းနဲ့တော့ယန္တာဖြစ်ပါကဲဘသူကလူတန်းသူကကိလေသာပိုကုံနေမလူတန်းသူကကိလေသာကြံသေးတယ်လို့တော့ရှိလားအဲ့ဒါဘာနဲ့ဆိုင်ပညာနဲ့ဆိုင်သီလတရားသီလပညာနဲ့သက်ဆိုင်တဲ့နေရာမှာတော့မကွာမြတ်စွာဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးမိတ်ကြားတဲ့ဖြစ်စကားတွေအလွန်တရာထူးကဲကောင်းမွန်လှပါလေမြတ်စွာဘုရားကဲတကယ်ဖြစ်ရနေလေပဲမကိုက်ညီဘူးလားကိုက်ညီတယ်မှာကလေးနှစ်ယောက်ကတငယ်ချင်းနဲ့မင်းငါစကားမှနားမထောင်တာတဘောကမင်းငါလှူပါလို့ပြောရသားနဲ့မလှူတော့အခုမင်းဒုက္ခရောက်နေပြီမို့လားဒီတဘောမျိုးပြောချင်တာတဘောကလည်းဘာပြန်ပြောတော့ဘာထူးလို့လဲကွာတဲ့အားလုံးကတတ်တဘောတွေပဲတော့ဘာလဲမလျှော့မင်းခြုံရုံနဲ့ဂတိပါကော်စောနဲ့ငါခြုံထားတဲ့အဝတ်မင်းအောက်ကခင်းထားတဲ့ဂတိပါပိုးဖဲတွေနဲ့ငါအောက်ကခင်းတဲ့အဝတ်တွေဘာကွာလို့လဲလို့ပြန်ပြောချင်တာတော့ဂတိညောင်ဆုံးပေါ်မှာရွှေသလုံးပေါ်မှာနေရတာနဲ့ကျမ်းပြင်ပေါ်မှာနေရတာဘုန်းကြီးတို့ဓာတ်သဘောနဲ့ကြည့်ရင်တော့ပထဝီဓာတ်ချင်းတူတူပဲပေါ့ဒါน่ะปัญญาญาณอเนจจะรอกว่าล่ะไม่กว่าวุคุณน่ะปยิตายะหันนาผิดตาเนี่ยทิ้งดอยะตายะหันนาผิดตายะหันนาผิดตวายิงกว่าได้ล่ะยะหันนาผิดตวายิงกิเลสตากုံตาละดุรุเวกิเลสตาเปตตาละดุรุเวยะชิเดแมญญันผูญญันละดุรุเวดังแม้ยะหันนาไม่ผิดเตะตะญะกาลปะลงနိဗ္ဗာန်မရောက်သေးသမျှကာလပတ်လုံးမှာတော့ကြွားချားချက်တွေရှိနေလိမ့်မယ်။ကျမ်းပြင်ဘုန်းကြီးတို့ပြိဿရင်မှတ်ထားဘယ်နှမျိုးကွာမေး။ငါးမျိုးကွာမေး။မြတ်စွာဘုရားအလွန်တရာထူးကဲလှပါပေတဲ့မြတ်စွာဘုရားကုသိုလ်ကောင်းမှုတို့သည်နတ်ဖြစ်သောသူလူဖြစ်သောသူယဟန်ဖြစ်သောသူဘုသူကိုမဆိုအလွန်အလွန်ကျေးဇူးများလှပါပေတယ်။ဒါနာကုသိုလ်ဒါနာကောင်းမှုသည်ယဟန်ဖြစ်သူပေါ်မှာလည်းကောင်းကျိုးချမ်းသာများစွာပေးစွမ်းနိုင်ပါれလူဖြစ်သူပေါ်မှာလည်းကောင်းကျိုးချမ်းသာပေးစွမ်းနိုင်ပါれနတ်ပြည်ရောက်ရင်တောင်မှဒါနာကောင်းမှုဒါနာကုသိုလ်သည်ဒါနာပြုသူနဲ့မပြုသူတဲ့မတူညီဘူးဆိုတာလေဘုန်းကြီးတို့ပြိဿမှတ်ထားပေါ့ကုသိုလ်ကောင်းမှုမှန်ရင်ဒါနာလည်းပြုရမယ်သီလလည်းသတိရမယ်တရားဘာဝနာကျင့်သုံးမှုကိုလည်းဘွာအကျိုးပေးစုံညင်တယ်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုလည်းစုံရမယ်ဘွာနော်ကုသိုလ်ကောင်းမှုတွေစုံမှကောင်းကျိုးချမ်းသာဖျားဖျားကိုရကျင်တာကိုလိုကျင်တာအလုံးရလိုက်မယ်လို့နားလေသဘောပေါက်ပြီးတော့ကောင်းမှုဖျားဖျားကောင်းမှုမျိုးမျိုးတတ်နိုင်သမျှကြိုးစားပြုလုပ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်ကိုလျှင်မြန်ထုတ်ချောက်
ရောက်ပါစေလို့ဆုတောင်းတာတရားဏီကုံချုပ်ကြစို့